ตนาโดนิณทองอายะ56ปีกอสะตะกะริ တော်ဝိရဏဓမ္မဗိမ္မာန်တော်ကြီးအတွင်ဆင်းခြင်းမှာပြုလုပ်အပ်သည့်ဓမ္မသဖြင့်အခန္ဓာ၌တရဥမြုတ်တဲတော်ရာယဥစိန်လာယေဆုရေတော်ပြအေးနှင့်သာသမီများဖြစ်ကြသောဥမြုတ်ဝိညာဉ်တော်ဝင်းသူစေဥစိန်လွင်တော်နန်းဝင်းကြီးဥဝင်းမြင့်သူတော်ချိုချိုညော့ဥယံအောင်တော်နီလာလွင်မခိုင်ခိုင်ညော့မိသားစုတို့ ၏ အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောလောကသားတို့အတွက်မြတ်ဗုဒ္ဓ၏ကျိုးပန်းချက်အပိုင်း60ခွန်တရားဒေသနာတော်ဒီကနေ့ညတပည့်သဖြင့်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာကုန်ကိုအာယုံပြုကာတိကျူးဖွဲ့စွာအသော วนนาปนามอาทิตะกาถาโกยิสุปูโซจิ้นภิสัตติญญายะอองโยกัปปะโกติหิปิอัปปะเมยังกาลังกะรณโตอติทุกขะรานิเขรังกะโดโลกะหิตายานาโถนะโมมากรุณิกัตตะตัตตะ โยนาโถวินิยะมะสวาตัตตะวาอิ ฉันทาสีบาลุลาตองดะกงบองคะทะภิญนาถมีญาจินสินโนมะพะยาติกัปปะโกติหิปิกะเรกะวาอะเยตั่วตินชาโดภิญโนแลอัปเปเมยันเยตั่วไตตาพอพะเจงหามะสวนไหนมาโดกาลันเลอะตินเฉยใต้ณีกะวาสีจาโดกาลัปปะโล โลกาหิตายะตัตตะโลกะอิอโจสีบวาอะลุงกาอดิโตกะระณีโอสะอะตะฉิละเองกามิตตะจีมาตะมีตานินตะถาสนีสัญญีหุเจตติถะเวงาตะอสุอะลุงแคยะโนมุโรโกกรณโตพะยาภิยันยีตันโจกุอะตุโตมุยาติภิภิ ခေရန်လက်ချင်းမြေလုံးအသက်ဆုံးလည်းရဲ့နှလုံးစေဝံကုရောဤပင်မှန်ခြင်းသို့ကတောဘဝတဏ္ဍံချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိမ့်မည်။မဟာကရုဏိကတ္တသတ္တဝါများယင်ဝဲသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းများစွာတတ္တဝါဤ ฉันทาสีบาลุลาตองดะกุมบงคาทะภิญนาถามีญาโทสินโนมะพะยาอานะโมยุติเปียงเปาะมันโกลิยอฤกระโยโจชิโคจินติอัตถุเวเวตุสินสิมะตุยผิดบาสีตะดี လောကသားတို့အတွက်မြတ်ဗုဒ္ဓ၏ကျိုးပန်းချက်အပိုင်း60ခွန်လွန်ခဲ့တဲ့2600ကာလကလောကကြီးမှာပေါ်ထွန်းခဲ့တဲ့အကျဉ်းတရားနဲ့ပညာတရားကြီးမားလှတဲ့ဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်သူများပေါ်ထွန်းခဲ့တာဖြစ်တယ် မွေးဖွားစဉ်အချိန်ကာလကတော့ကနေ့မြေပုံကနေ့ကဘာအတီနဲ့ပြောမယ်ဆိုလို့ရှင်ဒီဘောနိုင်ငံထဲမှာပါတဲ့ကပိလဝုလုံမီနီအင်းကြီးဥယျာဉ်ထဲမှာမွေးဖွားပြီးတရားဓမ္မကျင့်ကြံတဲ့အခါမှာဒီကနေ့ခေတ်အိန္ဒိယနိုင်ငံလို့ခေါ်တဲ့ဘုရားခရာဥရဝေလာတောပတ်ဝန်းကျင်မှာတရားဓမ္မကျင့်ကြံကြိုးကိုအားထုတ်တယ်
Eri chen yong a magra daima, pada dia lai sa jare, pada dia hopio jare, turo zen turo miati, miaji shidebo, turo zen turo miati shidelo, mama magane a juara rego te yalo biro hopio nire pokurile miaji shide, magra daima, a juara tonga ya pide. ไดเดตาอีဖြစ်ပြီဟိုကိဟိမန္တတောင်းချေမှာရှိတဲ့ကပိလုံနေပြီတော့ကဘုရားလောင်းလျာတိတ္တထမင်းသားဟာတရားဓမ္မရှာဝေဖို့ဆိုပြီးတော့အိန္ဒိယနိုင်ငံထဲကိုဝင်ရောက်လာခဲ့တာပေါ့ဝင်ရောက်လာပြီးမဂ္ဂရတိုင်းထဲမှာလက်လက်ရင်းဟာနေပြီဆရာမျိုးစုံထံချင်းကပ်ပြီးသူတို့ရဲ့နီးစနစ်တွေကိုလေ့လာပြီးတရားဓမ္မချင့်ချံကြိုးကိုအားထုတ်ခဲ့တယ် အဲ့တော့အထုတ်တဲ့အခါမှာသမထကျင့်စဉ်အနေနဲ့ကတော့ဇန်80ထိအောင်ရူပါဝဆရဇန်၄ခုနဲ့အရူပါဝဆရဇန်၄ခုလို့အဲ့ဒီဇန်80ရရှိအောင်မြင်ပြီးတော့ထူးခြားတဲ့တမာရိစွမ်းအားတွေရရှိခဲ့သို့တော်လည်းမိမိလိုချင်တဲ့အသိဉာဏ်တစ်ခုမရရှိခဲ့ သူလိုချင်တဲ့အသိဉာဏ်ဟာစိတ်ဆွမ်းအားတစ်ခုကိုအာယုန်တစ်ခုပေါ်မှာတည်ထားနိုင်ပြီးတော့စိတ်ဆွမ်းအားနဲ့တကုတ်ဖန်ဆင်းတဲ့အတ္တပညာမျိုးမဟုတ်ဘဲနဲ့အသိပညာနဲ့လောဘကိုဖယ်ရှားနိုင်ခြင်းဒေါသကိုဖယ်ရှားနိုင်ခြင်းမောဟကိုဖယ်ရှားနိုင်ခြင်းမမနာအိတ်တံမစ္စရိယလို့ဆိုရယ်စိတ်ရဲ့အညစ်အကြေးတွေ လုံးဝခင်းရှင်းတော့ဖယ်ရှားပြီးတော့ဝိမုတ်တစိတ်တလို့ခေါ်တယ်လုံးဝလွတ်မြောက်သွားတဲ့စိတ်ဓာတ်မျိုးစိတ်ရဲ့အညစ်အကြေးတွေကကင်းဝေးပြီးတော့လုံးဝလွတ်မြောက်သွားတဲ့စိတ်ဓာတ်မျိုးရရှိဖို့ရှာဖို့ရာဖြစ်တယ်အသိဉာဏ်နဲ့မှရနိုင်တာဖြစ်တော့ကြောင့်တမာရီတဲ့လမ်းဆုံးနေတဲ့အိန္ဒိယနိုင်ငံရဲ့သမထချင်းစင်နေတဲ့အလုံးမဖြစ်ဘူးဆိုတာကိုသိလား အယူအရအမျိုးမျိုးရှိကြတဲ့ပုဂ္ဂိုလ်တွေရဲ့နိနာနေတရားကိုယူပြီးတော့တချို့ကဒုက္ခရစရိယာလို့ခေါ်တယ်ခက်ခဲပင်မလှပြီးတော့ခန္ဓာကိုယ်အပန်းခံနိုင်မှရနိုင်မယ်လို့ဆိုတဲ့ပုဂ္ဂိုလ်တွေရဲ့ကျင့်ထုံးနိနာနေတရားတွေတိုင်းဖျားလောင်းတော့ဟာ၆နှစ်တာကာလဒုက္ခရစရိယာပင်မခက်ခဲတဲ့အကျင့်မျိုးတွေကိုကျင့်တယ် အစာဖြတ်ရေဖြတ်ပင်မခံပြီးတော့ကျင့်ကြံကြိုးကိုအားထုတ်နေတယ်အချိန်မှာအနိနာမှာမြတ်စွာဘုရားကိုအားပေးဖို့ဆိုပြီးတော့ကပိလုကပိလုကနေလိုက်ပါလာကြတဲ့နောက်မှာလိုက်လာကြတဲ့ပြမနာသူတော်စင်ဖြစ်ယသိသူတော်စင်ဖြစ်ပြောင်းပြီးတော့လိုက်ပါလာကြတဲ့ကွန့်တညာအမှုရှိတဲ့ပင်စဝကိ ရသေးတယ်ဟာမြတ်စွာဘုရားအနိဗ္ဗာန်မှာနေပြီးတော့လိုအပ်တာလေးတွေကူညီပေးပြီးနေကြတယ်ပေါ့အဲ့ဒါလို့၆နှစ်ပတ်လုံးဒုက္ခရစရိယာကျင့်တော်လဲမြတ်စွာဘုရားလူရှိရတဲ့အသိဉာဏ်ကိုမရဘူးအဲ့ဒီအသိဉာဏ်ရမှအမှန်ကန်သိပြီးတော့တန်တရားဝဆင်းရကလွတ်ကင်းနိုင်မယ်ဆိုတာယုံကြည်ချက်ရှိသည့်အားလျော်စွာနိလန်ချဝေတယ်၆နှစ် နီနီတရားဓမ္မကျင့်တော်လဲအတိညာဓုမရသည့်အခါကိုခန္ဓာပင်မယုံမြတာဖြစ်တဲ့အတ္တကိလမထာနှူရောကအချင်းကြီးနဲ့တော့အောင်မြင်နိုင်မှာမဟုတ်ဘူးလို့အတွေးဝင်လာပြီ။တိယာအင်ညောမဲ့ခေါ်ဖောရာယ။အတိညာရဖို့အတွက်တခြားနိလန်းဖြစ်လောက်တယ်ဒီနိလန်းနဲ့တော့မရနိုင်တော့ဘူး။ဆိုပြီးတော့နီးစနစ်ပြောင်းမှုခန္ဓာကိုယ်ကလည်းအလုံးကို ကျမ်းမာရေးချုပ်တဲ့သွားတဲ့အချိန်မှာနေစနစ်ပြောင်းမှုစိတ်ကူးရပြီးတော့ဒီပုံစံအတိုင်းဆက်လက်တရားကျင့်လို့တော့မဖြစ်နိုင်သေးဘူးခန္ဓာကိုယ်ကြမ်းမာအောင်အစာအာဟာရပြန်စားမှဖြစ်တော့မယ်ဆိုပြီးဆွမ်းခံစားတဲ့အခါပင်စဝဂီတွေဟာစိတ်ပြက်ပြီးတော့ဖျားနာမနေကြတော့ပဲဖျားလောင်းတော်နာမနေကြတော့ပဲဣတိပတနာတောဘက်ကိုထွက်သွားသူတို့ထွက်သွားခြင်းဟာ
พระอรหันต์ผู้เตยธรรมตุเตชิเจ้าตะคุขึ้นล่ะบาเพลเลยร้องซออภอแม่เรบวชอดิญญาชาวีลูกอกองซุขึ้นล่ะอภอฤษีนี่แต่กะอภอฤษีนี่แต่สุดะอดิเนี่ยลุลละหมู่ไม่ศีอีลุลละละเตยชาวีด้วยตรุถั่วตัวเรนอกใบมาขณะกูญาตอองนี่ปีเดกะอานาปานะกรรมฐานกูฉีกขันปี สันนิบาตยาอ้าทุไลเดอลเวรกูเนี่ยสันนิยะตัวสรุธะสังยောက်เดอะคาจาတော့เอริสังโกอฉีคันပြီးတော့ยัสสะဘုရားအလောင်းတော်ဟာဝိပဿနာဘက်ကိုကူးတယ်စရုဒ္ဓဆံကနေပြီးတော့ဇန်နေကိုအခြေခံပြီးတော့ဝိပဿနာဘက်ကိုပြောင်းတယ်အဲ့တော့တမထာကနေဝိပဿနာပြောင်းနေဆိုတာအာယုံကိုပြောင်းတာပဲဖြစ်တယ်တမထာရဲ့အာယုံကပြဉ္ညာ ปัญญาလို့ဆိုတဲ့နမိတ်အာယုန်နေနဲ့စိတ်တည်ငြိမ်အောင်လှုပ်ထားရာကနေပြီးတော့အဲ့ဒီနမိတ်တွေကိုဆက်လက်ပြီးအာယုန်မပြုတ်တော့ဘဲနဲ့နမိတ်ကိုအာယုန်ပြုတ်ပြီးဖြစ်ပေါ်နေတဲ့နန္တရားတွေကိုပြောင်းပြီးတော့အာယုန်ပြုတ်လိုက်တာနဲ့တပြိုင်နက်နန္တရားဆိုတဲ့အရှိတရားပရမတ်အာယုန်ပြုတ်လိုက်တာနဲ့တပြိုင်နက်အတိညာနေဟာ ทีนี้ชาชาตุเตဖြစ်ပေါ်လာပြီးနောက်ဆုံးวิปัตตนาญาณอสิ้นสิ้นตက်ပြီးกิเลสตาอสิ้นสิ้นကိုเปยပြီးတော့ตောฏฐปัตติเมตตောฏฐปัตติโพตะการากามิเมตตะการากามิโพอนาคามิเมอนาคามิโพรัตตเมรัตตโพလို့မဲ့လေးပါးဖို့လေးပါးစင်แกစင်แกวิปัตตนาญาณမြင့်တင်ပြီးတော့ရရှိသွားကြအဲ့ဒီနေရာမှာตောฏฐปัตติเมမဖြစ်ဖဲနဲ့ตောฏฐปัตติโพ ไม่อยากเว้เนี่ยตะการากามิแม่ผู้สอไม่อยากไหนมุตะการากามิแม่ผู้ไม่อยากเว้เนี่ยอนาคามิแม่ผู้สอไม่อยากไหนมุอนาคามิแม่ผู้สอไม่อยากเว้เนี่ยอรหัตแม่อรหัตผู้สอไม่อยากไหนมุคงจ่อลุไม่อยากได้หาดิเว้เอริโลคงจ่อลุไม่อยากได้สันเลวะอสินใต้ที่แม่เลวะอสินใต้ผู้เลวะอสินใต้ วิปัตตนาฉิ่นเซ็งကိုတိုးမြင့်တိုးမြင့်ပြီးတော့ကျင့်လိုက်တဲ့အခါမှာနောက်ဆုံးမှာအရတ္တမေအရတ္တဖို့လဲအရတ္တမေလဲရလိုက်ရောအဲ့ဒီအရတ္တမေရပြီးတာ ਨੇ တပြိုင်နဲ့အရတ္တမေရဲ့အကျိုးဆက်အနေအချင်းသဗ္ဗယုတဉာဏ်တော်ကြီးကိုပါရရှိအတိညာဉ်၄လုံးဝပွင့်သွားပြီးတော့လောကသားတွေအကျိုးဆောင်နိုင်တဲ့အနေအထားမျိုးတစ်ခုရောက်ရှိပြီးတော့ဗုဒ္ဓဆိုတဲ့ အသိဉာဏ်တို့ရရှိသွားတဲ့ပုဂ္ဂိုလ်တူဖြစ်သွားတယ်ဒါဗုဒ္ဓဘာသာဝင်တွေကိုးွယ်တဲ့ဖျားဖြစ်ဖို့ဆိုတာဟာတရားဓမ္မကျင့်ကြံကြိုးကုပ်ပြီးထိတ်တန့်အပညာရှိတဲ့ပုဂ္ဂိုလ်မျိုးဖြစ်ရတယ်။တမဟာဖြစ်ဖျားဖြစ်နိုင်တာမဟုတ်ဘူး။ဖျားဖြစ်ဖို့ပါရမီတွေဖြည့်ခဲ့ရတဲ့နှစ်ပေါင်းကလည်းကဘာပေါင်းကလည်းအလွန်များ၄အသင်္ချေနဲ့ကဘာတသိန်းဆိုတာမရမရေမတွက်နိုင်တာက
เสียด้วยลูกไม่ย่านไหนเนี่ยจานยาวเนี่ยกบ้าจีบ้องกูอ่ะเลี้ยงข้าจงเงี้ยเลยเลี้ยงข้าจงบีเร่แนวเป็นจำอ่ะเสียด้วยลูกย่าเนี่ยกบ้ากัดแต่เต็งลูกเอ้ยลูกเลี้ยงอัดเต็งชีเนี่ยกบ้าแต่เต็งปารมีเรียบชีสีเลี้ยงจีมาอ่ะกูลูกตีนยันดูกูย่าที่ลูกตีนยันดูย่าเนี่ยปกุมาโลกาดารีเย่จูสีบ้ากูสองยันไหนนะพี่แต่มาอาเจนโลกาดารีเย่จูสีบ้ากูสองยันพูสุระ ยามเจียนยาพี่ส่งลงเราเช่นจันเนปกุริมาไม่ใช่จ้าไอ้เปล่าเพื่อนกูจีเร่ปกุเวพี่ๆโลกาดารีเย่จูสีว่ากูสองยันไหนนามหอบผู้อาจารย์นาดีอะไรสิมาปัญญาเล็บพี่ส่งมาโลกาดารีเย่จูสองยันไหนนามพี่เด้อาจารย์นาสีเจียนยาตัดวารีปอมมาเท่าท่านสานามุกจัตตานัย จอดายเย็นน้ำมาคุยจาวเนี่ยแต่ว่าหูดมีอ่ะดีนี้สิเรื่องปกุริกูยืดยืนมีอ่ะสิทานในเนี่ยเจนนาเดียลงจีมาเรื่องพอเปล่าที่ยังเจนนาเดียจีมาเรื่องสิโลกาลูดารีก็เจนนาตนาเรื่องสุเรนียมาโกตากูดมีปอมาทาร์เรกรุณาเดียเนี่ยตามาปกุริปอมาทาร์เรกรุณาเดียสัมเดามาคุยพิจารณา
ยาสาวยามาတော့အဲ့လိုမဟုတ်ဘူးလောအလုံးပေါ်မှာထားတဲ့ကရုဏာတရားဆိုပါစို့တားတော့ရဟုလာပေါ်မှာထားတဲ့ကရုဏာရဲ့မိမိကိုတတ်မယ်လို့ဓာတ်ချမ်းပြီးတော့လိုက်တဲ့အင်္ဂုလိမာလာပေါ်မှာထားတဲ့ကရုဏာတူညီတော့အနေထားရှိတယ်။ဘာဖြစ်လို့တူညီတာတော့လို့မေးစရာအကြောင်းရှိတယ်။ဖျားမှာတစ်ဖက်ဆောင်းနေဖြစ်နိုင်တဲ့လောဘဆိုတာလည်းမရှိဘူးဒေါသဆိုတာလည်းမရှိဘူး။ တဖက်ဆောင်းနေဖြစ်တယ်ဆိုတာရာဟုလာတော့ပို့ချင်မယ်ကိုယ်ကိုယ်ရန်သူကြတော့မုန်းမယ်ဆိုတဲ့စိတ်ဓာတ်မျိုးတွေကွဲပြားခြားနားမှုပါမရှိဘူး။အလုံးပေါ်မှာတူညီစွာထားနိုင်တဲ့အကျဉ်းတရားအဲ့ဒီအကျဉ်းတရားကိုအခြေခံထားပြီးတော့မြတ်စွာဘုရားရဲ့အသိဉာဏ်ဖျားရှင်တို့သာသိနိုင်တဲ့ဒီဉာဏ်တော်ဗုဒ္ဓစက္ခုလို့ခေါ်တဲ့ဗုဒ္ဓရည်ရဲ့ ကြည့်နိုင်မြင်နိုင်တဲ့အတိညာဏ်2မျိုးကအိန္ဒြိယပရောပရိယတ္တိညာနဲ့အာတယာနုတယာညာလို့ခေါ်တယ်။အိန္ဒြိယပရောပရိယတ္တိဆိုတာတတဝီရိယတတိတမာတိပညာလို့ဆိုတဲ့လူတွေရဲ့ကုသိုလ်ကောင်းမှုရဲ့စွမ်းအားအခြေအနေ၅ရက်အဲ့ဒီအိန္ဒြိယ၅မျိုးဟာရှင်းကျက်မှုရှိသလားပြောညံ့နေသေးလားဆိုတာကိုသိနိုင်တဲ့ဉာဏ်ကိုအိန္ဒြိယပရောပရိယတ္တိညာလို့ခေါ်တယ်။ ဆိုပါစို့တရားသီးလေးတစ်လုံးခုမယ်ဆိုလို့ရှင်မရင်ခင်သွားခုလိုက်လို့ရှင်ရှုံပြီးပုတ်သွားမှာပေါ့ဘယ်ချိုးမလဲဘယ်မဲ့မလဲမရင်ခင်နုနုလေးသွားခုလို့ရှင်ရှုံသွားမှာပဲဖြစ်တယ်အဲ့ဒါလိုပဲတတဝီရိယတတိသမာဓိပညာတွေဟာမရင်သေးခင်သွားပြီးတော့ဟောပြောလို့ရှင်လေဒီအကျိုးရှိအောင်မြင်မှာမဟုတ်ဘူး ကျိုးရှိရှိနဲ့အောင်မြင်မှာမဟုတ်ဘူးရင့်မဲ့တဲ့အချိန်ဆိုတာလိုအပ်တယ်ဟုတ်ဒါကြောင့်မို့ရင့်မီလာမရင်သေးဘူးလားဆိုတဲ့အနေထားသိမှုဆိုတာကြီးမားတဲ့အသိပညာတစ်ခုဒီလူတရားရဲ့တရားတရားဟာရင့်ကျက်နေပြီလားဝီရိယတွေရင့်ကျက်နေပြီလားတတိတွေရင့်ကျက်နေပြီလားသမာဓိတွေပညာတွေရင့်ကျက်နေပြီလားအဲ့ဒီလိုရင့်ကျက်မှုသိမှ သူနဲ့တန်တဲ့တရားကိုအန်ကြဟောပြောလိုက်တဲ့အခါမှာထူးခြားတဲ့အသိဉာဏ်ကိုချက်ချင်းရတယ်။နုနေနေသေးတဲ့ပုဂ္ဂိုလ်တွေဟာခန္ဓာရည်စွမ်းမရှိဘူး။အဲ့ဒါသိဖို့အလွန်လိုတယ်ပေါ့။ဆရာလုံးဖို့အတွက်အဲ့ဒီလိုအသိပညာမျိုးဟာကျန်တဲ့ပုဂ္ဂိုလ်တွေဘယ်သူမှမရှိဘူး။ယသော်ဗျာတပါးသာရှိတယ်။နောက်ဆုံးပိစေကဗုဒ္ဓတွေမှာဒီဉာဏ်မရလို့တရားရည်ရဲ့အကျိုး ညာစွာဆောင်ရွက်နိုင်စွာမရှိကြဘူး။တရားဝါဒီကိုကေတင်နိုင်တဲ့အနေအထားမျိုးမရှိကြဘူး။မြတ်စွာဘုရားကတော့အခုလိုအိန္ဒြေအနုအယင့်ကိုသိနိုင်တဲ့ဗုဒ္ဓစက္ခုဆိုတဲ့အိန္ဒြေပရောပရိယတ္တိဉာဏ်ကြီးရရှိတယ်။နောက်အရေးကြီးတဲ့ဉာဏ်တစ်ခုကပါတော့အာတယာနုတယာ။ဒီလူရဲ့စိတ်နေသဘောထားတွေဘယ်လိုရှိတယ်။ဒီလူရဲ့ ဝါသနာပါခီတွေဘယ်လိုရှိတယ်ဆိုတာကိုသိဖို့လိုအပ်တယ်။လူရဲ့စိတ်နေသဘောထားတွေမသိဘဲနဲ့ရမ်းပြောလို့ကအောင်မြင်မှာမဟုတ်ဘူး။ဒီလူကဒါကိုကြိုက်တယ်ဟိုလူကဟိုဟာကိုကြိုက်တယ်။တယောက်နဲ့တယောက်အစ္ဆာတရားဆိုတဲ့စိတ်ဆန္ဒတွေတူညီမှုမရှိကြဘူး။အဲ့ဒီတူညီမှုမရှိတာတွေကိုလည်းသိဖို့လိုတယ်။ဒီလူဒီစကလုံးပြောပြီးဒီတရားဟောရင်သူသဘောပေါက်မယ်။ဟိုလူကြတော့ဟိုစကလုံးနဲ့ဟိုတရား
ပုဒ္ဓဆက္ခုလို့ခေါ်တယ်ပိစေကဗုဒ္ဓရေတောင်မှဒီလိုဉာဏ်မရသည့်အတွက်ကြောင့်ချက်တန်းဝင်အောင်တရားမဟောနိုင်ကြဘူးမြတ်စွာဘုရားကြတော့အခုလို့ထူးခြားတဲ့အိန္ဒြိယပရောပရိယတိအာဒိယနုဒိယဆိုတဲ့ဗုဒ္ဓဆက္ခုဒီဉာဏ်တော်ကြီးနဲ့ကြည့်ပြီးတော့တရဝရရဲ့အကျိုးကိုဆောင်ရွက်တဲ့အခါမှာအလွန်ပဲအောင်မြင်ခဲ့တာပေါ့လွန်ပဲအောင်မြင်ခဲ့ကျိုးစားအားထုတ်မှုတွေစွမ်းအားတွေအလွန
ตัวเราเนี่ยจะนาเดียเลยลงเราเนี่ยจะนาเดียสิบุลูเลยลงเราเนี่ยดีเป็นยาสิบุลูเลยเอรินนักคู่ปีปีสมะโลกาดารีเยจูปีปีสมะสองยันไหนนับเช่นนี้ยาสวาบยาที่เขียนกรมยาพยายามเช่นตัวยาวเดชเชิงอาสาดูเวสจัดเดียฮอร์เดชเชิงอาสาบีแต่ชาวโลกนี้มันนานยามาฮอร์ลาไลด์แต่ดูสิเซ่ปีบุตรงนั้น
nala dola lure che tia, yasabia, de yadamari, soma, hojani, akulebe, yasabia, again, guramia, nau songki yini ne, widali miuma, yahandangari go soma oara pire, erelu yahandangari go soma oara pibi, nau de nane bodo, linyau de kama, widali miurema, swangan chua. Yang ดังอะไรมีอาสวะฉันยันเนี่ยสังฆัญจวะสังฆัญจวะศีขิกะโตยะจองนี่มาตะเรนต้องน่ะဖြစ်တော့จ้ะสังฆัญจวะလို့ရှင်မြို့ရဲတဏီယာမှာကုသိုလ်ရှင်တွေဆောက်လုပ်ထားတဲ့ဆရာတွေပါတွေရှိတတ်တယ်ပေါ့ဘုရားတရင်တော့နာကတောယာကြောင်းလို့ဆိုတော့မြို့နဲ့အလွန်ဝေးတယ်အဲ့ဒီမြို့နဲ့ဝေးကွာတဲ့တောယာကြောင်းတွေကလာမြို့ရဲဆုံးခံရလာတဲ့ဆုံးကို တခါတော့ရကြောင်းအယောက်တဲရမယ်ဆိုလို့ရှင်ခီးဝေးတယ်ပေါ့နော်အဲ့ဒါကြောင့်မို့ရှေးခေတ်ကတော့ကိုရလာတဲ့ဆုံးကိုတင့်လျော်တဲ့နေရာကုသိုလ်ရှင်တွေဆောက်လုပ်ထားတဲ့ဇယတ်တွေအဆောက်အဦတွေပေါ်မှာဘုရားမှုရှိတဲ့တန်ဃာတော်တွေဆုံးဖို့မိလိရှိကြတယ်အကြောင်းမှာဖော်မိတာမဟုတ်ဘူးကိုယ်တိုင်ထဲပါလာတဲ့ဆုံးလေးကိုဒီညင်းအေးချမ်းစွာ ဖုံးမေးသုံးဆောင်ကြပြီရေရလွယ်တဲ့နေရာမှာရေနဲ့ဆေးကြောပြီကိုယ်တပိတ်ကိုပြန်တုပ်ပြီတပိတ်လေးလွယ်ပြီနေ့ပိုင်းမှာတန့်စင်ရနေ့တန့်ရအရက်ကိုမြတ်စွာဘုရားမှုရှိတဲ့တန်ဃာတော်တွေဟာရှေးတုန်းကသတင်းသုံးနေစမြဲပဲဖြစ်တယ်ပေါ့ဆုံးကလည်းတစ်ထပ်ပဲဖုံးမေးကြတာဆိုတော့ပြောမယ်ဆိုရင်တော့မွန်လ၃ဒီ၉နာရီခွဲ၁၀နာရီအချိန်လောက်မှာဆုံးဖုံးမေးပြီး အဲ့ဒီကြမှာဆုံးဖို့မေးပြီးမှတပည့်လွယ်ပြီးအကြောင်းပြန်တပည့်တွေသင်္ကန်းတွေထားပြီးတောထဲမှာနေတန်ရအရတစ်တပင်ရင်းဝါးတွေအောင်ကြွားပြီးတော့နေထိုင်ကြအဲ့လိုနဲ့နေမှာဆိုရင်ရဟန်းတန်ဃာတွေဟာကွယ်ပျောက်သွားအကြောင်းထဲမှာရှိမနေကြဘူးအများအားဖြင့်တောရအကြောင်းတွေတောရတစ်ပင်တွေအောင်ရောက်သွားကြအဲ့ဒီနေ့မှာလည်းပဲမြတ်စွာဘုရားသခင်ကိုရောမြတ် ဆုံးမဖုံးမေးပြီးတဲ့အခါကျတော့ဝေသာလီမြို့ပြင်ကိုထွက်လာ။တန်ဃာရီများစွာချမ်းချမ်းပြီးဝေသာလီမြို့ပြင်ကိုထွက်လာ။ထွက်လာပြီးတဲ့အခါမှာဘာလုပ်လဲဆိုဝေသာလီရဲ့မြို့ပြင်ကိုရောက်လာ။ဝေသာလီမြို့ဆိုတာကြားဦးကြလိမ့်မယ်။၃ချိန်၃ကမြို့လူဦးရေအစမတန်တိုးတက်ပြီးတော့စီကားလာတာမို့၃ချိန်၃ကမြို့ကိုတိုးချဲ့ရ။ ဝေသာလီပြည်တိုင်းတုံးတက်ဆိုတာတုံးကမြို့ကိုတိုးချဲ့ထားတဲ့မြို့ကြီးအဲ့ဒီမြို့ကြီးအပြင်ဘက်ထီအောင်မြတ်စွာဘုရားတပည့်တန်ဃာတွေခြံရံပြီးမြို့ပြင်ရောက်အောင်ကြွသွားပြီးတော့မြို့ပြင်ရောက်တဲ့အခါကျတော့မြေနိုင်လောက်တဲ့အနေရာမှာမြတ်စွာဘုရားဝေသာလီပြည်ကြီးကိုပြန်ပြီးတော့ကြည့်တယ်အဲ့ဒီလိုမြတ်စွာဘုရားပြန်လှည့်ကြည့်တာကိုနာဂပါလောကိတာလို့ခေါ်တယ် နာဂပါလောကိတာဆိုတာဆင်မြောင်ကြီးရဲ့လှဲ့ကြည့်ခြင်းဆိုတဲ့အဓိပ္ပာယ်ဆင်မြောင်လေးဟာနောက်ကိုကြည့်ခြင်းဘယ်လိုကြည့်ဆင်းဆိုတာဇက်ကတူတူလေးရဲ့နောက်လှဲ့ကြည့်ခြင်းတကိုယ်လုံးကြီးအကုန်လုံးလှဲ့ရတယ်နော်တကိုယ်လုံးကြီးလှဲ့ပြီးတော့မှကြည့်လို့ရတယ်တမင်တို့ဘာတို့တပည့်သတ္တဝါတွေကဟောတမင်လဲပြန်ကြည့်တယ်ဆိုတာရှိတယ် ဆက်ကရှိတဲ့အခါကျတော့နောက်လှဲ့တမန်လူတွေလည်းပဲလူကိုယ်လုံးကြီးလုံးဝမလှဲ့ပဲနဲ့ဆက်နဲ့လှဲ့ပြီးနောက်ကြည့်လို့ရပေါ့ဘေးကိုစောင့်ကြည့်လို့ရမြတ်စွာဘုရားမှာကြတော့နာဂပါလောကိတာတဲ့ဆင်မြောင်ကြီးများကြည့်တယ်လို့ဝေသာလီကိုပြန်ကြည့်တဲ့အခါတကူလုံးနောက်ကိုပြန်လှဲ့ပြီးဝေသာလီဘက်ကိုမျက်နှာမူပြီးတော့ကြည့်တာတဲ့နာဂပါလောကိတာမြတ်စွာဘုရားဘယ်တော့မှနောက်လှဲ့ကြည့်တာမျိုးမရှိ
ตะคูเนี่ยเนี่ยมาดูได้ขณะกูตีซ้อมหมู่สิเดมหาบุรีตาละกะนาตรงเส้นเนี่ยน้ำยูเนี่ยตุขณะกูตีซ้อมท่าได้แท้มั้ยยัสสะพะยาเนี่ยอายุริหาอายุริหาคู่ตามันลูริมาบลูสิตรงซออตามันลูริก็อายุตะคูเนี่ยตะคูหา 30 join หลุขอได้อายุ 30 หา 30 คลีริเสร็จทาอายุตะคูจ้ามา
ตาจารย์ว่าตามอย่างดูเรียกุยในสันในลงในนะเสกอะไรไปนอกเลยลูกยาเลยสองจีลูกยาเยอะสอบยาจารย์ว่าเอริลูกลูกไม่ยาบูเลยพาพี่ลูกไม่ยาตัวเลยลูกสิพยาเยดีอายุเรียกุยเสจีดีอายุว่ากุยไล่เสร็จทาราสุตามาอาพี่พยาอายุว่าเปลือกทั่วไปไม่ใช่กุยเสร็จตามาลูกเรียกจารย์ว่าเจสเสร็จทา พิเศษกับพวกเราเรียกว่าเชยเสร็จลูกค่ะแต่คุณเนี่ยเด็กกูก็ปีรอเชยท่าเลยตัวมีเสร็จพิเศษกับพวกเราก็เชยเสร็จตามันลูเรียกว่าเชยเสร็จพยายามจะรู้คุณเสร็จอายุตีนีบงูที่ลูกมาตาจ้าเอ๊ะมาเยี่ยมบีรอมาตาท่าจ้าราสิ่งเดียร์ยานาพี่ดูสิเชยเสร็จลูกจะช่วยมาจ้ายานาปกุศล อายุเนี่ยประเดี๋ยวทุ่งช้างมุ่งไม่ใช่ว่าแต่มันปกุฎิลูเว่ตีเสร็จไปทุ่งช้างเนี่ยปกุฎิเสียงเนาะเอร่าฮะตู้เย็นขนาดกูตีสามมุ่งลูเว่เปียวอ่ะยังน่าพิจารณ์เนี่ยอายุเชยเสร็จเนี่ยไม่ใช่มุ่งยังพิเศษกับพวกเราเรียกจ้าโรเชยเสร็จยาสอบยาจ้าโรคุณเสร็จแต่มันปกุฎิจันเนี่ยปกุฎิอาลุมาตีเสร็จลูสูบิโอสาบิจังก็มาที่ลูสูท่าเลย เงี้ยเราว่าเจ้าบุรีตัวยาสาวดีนี่เสียเราจีรวาพยานเอาบุรีข้าจ้ามีเต็นอยู่จ้าเต็นอยู่เรียกข้ามาอายุรีตุยเรียกข้ามาเชยเสจิโกตุยลูกแต่ถ้าเกิดยังหันดาจีเบลูสูลูรีก็ยงจีจ้าเลยยังหันดาลูยงจีจ้าเชยเสพิจตัวเราเนี่ยยังหันดาคุกิดอกลูยงจีนี่จ้าพยานเอาส่วนถ้าตัวจ้าเลยสูบิโรยงจีนี่จ้าพยาน เนาะถ้าตัวจ้าเราไม่จ้าเราเนี่ยยังหันดาเนี่ยไม่ใช่มือสุราเลยมาตาท่าเด่นเนี่ยพอยังหันดาสุราฮะที่ท่าสุราลุรีเออยู่ไปดูแบบพี่มีแต่จุ้ยอยู่รถจะมาจีบพอมาสิเสารจีก็ขอท่าเลยตุเตียร์บุตรเทมาเอเนียนเด้งยาวดงอ่ะเส้นตาลีบุตรราชมอกรันดูเออยู่อยู่ท่าตัวสุราอูเอเนียพี่อะไรมาติดชาติด้วยกันยาเร่ ตามมาดูปกุฎิเออยู่มีว่าเบ้ยยาสอบยาจารอเอเดลูมโหเวเนเซซีมัวมัวดัดดอลีรีพิเศษนี่ละฮะที่ได้ทานทากันลูกพิเศษทางลูกแต่ดาวมาเวมยามานังงาดัดดอลเนตีหัวดัดดอลกวยพิจารณาไม่ใช่เลยพออีรุสีมาตีหัวเนี่ยบีร์เซียรอจีรวากะเซียเซนเซกูเวเรสุเรดัดดอลีจะสูบไปเลย เอรีดัดดอฮะยามาเบียกันดูอารมณ์นี่ดีมหัศจรรย์อายุจูสิเป็นเรื่องสัญญาเรื่องปงสันดีพูดส่วนนี้เลยสัญญาเรื่องชูทาร์ลูเอรีลูที่หัวดัดดอเนี่ยยามาดัดดอเราไม่ดูบูแต่จะมาลูอารมณ์เรื่องยามาเบียมาจ้ารัดดอใจสบิโรตัวเก่าบีดัดดอเรากู้เงินในชาติเรียมยาร์เนาะดัดดอกู้เงินกูดูไม่เอาแล้วลูกสาวยาวะ พี่ยังกูยิสูบีกูเว้ยเจ้าเส้นดูเว้ยกูเว้ยพากูเว้ยกูเว้ยสีสูเจ้ากับพี่ยังส่วนกูตัวยังไม่ยาวมั้งชกว่ารู้กูเว้ยแต่รู้เว้ยแต่ดอแต่ดอใจงานเก่าท่าเรื่องเจ้าลงในเดียวพี่ยังแต่ดอมันเนี่ยกูเว้ยกูตัวไม่ยาวมั้งยาตัวแต่ดอเสด็จมาหอบผู้เนาะดูเรียสิริเจเนกับเต๋อบงสิริสุราลองกูเว้ยจะได้เรื่องนี้ บาปเองกูเว้ยกูเว้ยกูตัวไม่อยากรู้สโลรามาผู้กูตัวอยากอะอุติเจ้ากับพยากรยิสูรับเช่นนี้กูตัวอยากมันกันเนี่ยพยาจะสู้ยิสูปูโซรามันเนี่ยกูตัวเนี่ยชีวิตอะไรเอ๊ะปารามบาลีโดเรมาบริเวณเนี่ยข้อข้อเคลียร์กูพยามันเนี่ยกูเว้ยวิโรกูเว้ยเกเรปกูดออกมาไปจุดยายาเลยน้ำมัวจ้าเลย ที่กูตัวเยี่ยสว่างอาจารย์จุดยายาลาเลยดูที่ตัวสูดแต่จะมุยามาบีมาสีเดดัดดอรีตรอมยามยาฮะดัดดอบัวต้มหูดัดดอเซนดูลูกข่อยมาพิจิตรปองเนาะดัดดอบัวรีแต่จะมุลูดัดดอใช้สุราดีสีนี้อะไรปองมีมีมาส่วนดัดดอใช้สุราสีเนี่ยต้องเก้าไอ้ใจแม่เราเนี่ยดีด้วยเลยตรอมยามยาฮะท้องดัดดีเนี่ยจีเนี่ย เต้พวกนี้ฮะท้องยีเนี่ยป้องสามีตัวเรียกข้าจะเอาลงนี่ดิบเชล่ะเสียใจสามหัวจังลงนี่ดิบเชล่ะ
มีမျိုးရောက်တဲ့အခါကြည်ကြည်ပေါ့ဒီပိတ်ချင်းမြောင်တို့ဘာတို့သွားကြည့်ပန်းတော်ပန်းကတိဖြစ်နေတာအဲ့ဒါထုံးတတ်ပါတဲ့ရေချောင်ဖြစ်တာထုံးတတ်ချောင်ဖြစ်လာတယ်ဒီလိုဆိုလိုတာပေါ့နော်အေးဒါကြောင့်မလို့ဒါကဟိုအမှန်အကန်သိဖို့ပြောပြမှန်ကန်သိဖို့ဘယ်ရာပဲဖြစ်ဖြစ်ပညာနဲ့လောကပညာရှိဖို့လို့ ญาติสาวพญาเยอสงฆ์มาเตียรอดิฮะอติญญานเนี่ยเป็นโกกะญาติญญานရှိလေလေตราตะตะเนี่ยမဟုတ်ပဲねปัญญาဖက်มาตําโบปูပြီးတော့ရှိတယ်ဘုရားဟာခန္ဓာကိုယ်ရဲ့တိဆောက်မှုကိုကအယောကခြေဆက်ပြစ္ဆေကဘုရားတွေကအယောကခြေဆက်ဘုရားကြတော့ခွင်းဆက်ဒါကြောင့်မို့လို့မြတ်စွာဘုရားဟာဒီအနောက်ကို နောက်ကိုလှည့်ကြည့်ခြင်းတဲ့အခါမှာလှည့်ကြည့်လို့မရဘူးတဲ့ဘာလို့ရလဲလို့ဆိုရင်ခန္ဓာကိုယ်ကြီးပါဝေဒာလီပြည်ဘက်ကိုလှည့်လှည့်ပြီးတဲ့အခါကျတော့မှဝေဒာလီပြည်ကြီးကိုကြည့်အဲ့ဒါကိုနာနာကပါလောကိတာလို့ခေါ်တယ်အဲ့ဒီမှာကြည့်ပြီးတော့ရှင်အနန္ဒာကိုပြောတယ်ဣဒံပစ္စည်းမကံအာနန္ဒတထာဂတတဝေဒာလီယဒသနံဘဝေဒတိ အခုငါဝေဒာလီမျိုးကြီးကိုကြည့်တာနောက်ဆုံးအကြည့်ပဲဖြစ်တယ်။ငါဖရာရဲ့နောက်ဆုံးအကြည့်ပဲဖြစ်တယ်။ထုရုဆန်းဆန်းမြတ်စွာဘုရားဟာတာဝတိမျိုးကရာဇဂျူပြည်ကတော့တာဝတိမျိုးကတော့ထွက်လာပြီးတော့အဲ့ဒါဘာဖြစ်လို့ဝေဒာလီပြည်ကျမ်းမှာမြတ်စွာဘုရားထုရုဆန်းဆန်းကြည့်ပြီးတော့ရှင်အာနန္ဒာကိုပြောရတယ်လဲဆိုတာအကြောင်းရှိတယ်ပေါ့။အဲ့ဒီအချိန်မှာဝေဒာလီဟာတုတ်တဲ့စီကားမှု အထွတ်ထိပ်ကိုရောက်နေတဲ့အချိန်ဖြစ်တယ်တုတ်တဲ့စီကားမှုတွေထွတ်ထိပ်ရောက်နေတဲ့ဒီဝေဒာလီပြည်ကြီးဟာသုံးနှစ်လောက်ကြာတဲ့အခါကြာလို့ရှင်အစာတသမင်းကကျူးကျော်ပြီးတော့တိုက်ခိုက်တဲ့စစ်ပွဲမှာဝေဒာလီပြည်ကြီးဟာပျက်စီးသွားတော့မယ်ဆိုတာကိုမြတ်စွာဘုရားသိတယ်နော်လောကဆိုတာအတော်ဒီသဘာဝတရားကိုလွန်ဆန်းနိုင်စွာမရှိဘူး အလုံးမိတဲ့ပုံကိုယ်တွေတိကြလိမ့်မယ်။မန္တလေးမြို့တော်ကြီးဒီမင်းတို့မင်းကြီးစံသွားတဲ့နန်းတွင်မင်းတို့မင်းကြီးနေသွားတဲ့ဒီဘောမင်းတို့နေထိုင်သွားတဲ့မင်းဆိုးရာစားတွေနေသွားတဲ့နန်းတော်ကြီးတွေဟာဒုတိယကမ္ဘာစစ်အတွင်းကဘုံကျဲခံလိုက်ရလို့အကုန်လုံးပျက်စီးဆုံးရှုံးပြီးတော့သွားတယ်။ မန္တလေးမြို့ကြီးကလည်းပဲထိုးတူပဲပျက်စီးဆုံးရှုံးသွားတယ်စစ်ပွဲကဝင်ရောက်ပြီးတော့ချိန်မုန်းလိုက်တဲ့အခါအင်မတန်မှစီကားတဲ့မြို့ကြီးပြကြီးတွေဟာပျက်စီးသွားတယ်ဒီပျက်စီးမှုဟာသင်္ခါရသဘောတရားတွေရဲ့သဘာဝပဲဆိုတာမြတ်စွာဘုရားကတလောက်စီကားတိုးတက်လာတဲ့ဝေဒာလီမြို့ကြီးဟာနောက်သုံးနှစ်ကြာလို့ရှိရင်ပျက်စီးသွားတော့မယ်ဆိုတာကိုမြတ်စွာဘုရားပြသခြင်းလို့ရဟန္တာငါတွေကိုကြည့်တယ်ကိုတော်
sadataka jujore sepuene wedali biji tekulongu tei babi akonglong bisho piasi lailu wedali biji ha piasi toange ya erelu piasi toama naudekuga nyasabia wedali miojiu senya naudle chidalu senji chide niya lima duriga madande biro naga palogida seri sura naujaro kogwe biro seri tita biro kogwe jara eri kogwe mugo chombiu biro nyasabia eri niya madaya psesei nonga wedali bijigo pian biro chide niya so biro madata ge jara madata biro naga palogida seri sura tita bi duriga buso jara ka jara kudo kamuri pi biro Kaunyo chana riu yaja, ti jogu miyo go piro le, miya so piyate kenga, tarawari ye josi bua miya me so yin, pape pshi pshi, taku guro, lop piyagere ta popo, no, ere lo lop piyagere, wedali miyo yi chi biro, chi gere niya, naga balongi da ziri ti ta biro, go kwe chale po, ere ye jori gu miyo go loka dari ye josi bua tute po yate, miya so piyate. Erelu wedali go chipiro, tengkara do wodi ari ye, memiere do wodi ago, yani go shimpiapi, pecho adwaro, suro,
eri niaga kiri sedeka, si ananau mene ananda lada jazu, wedali bine, tapi mewedale panda kama jua, panda sure jua, panda kama jua gu, tua jale, biasa biaya kiri sini, wedali bine tuh biro, panda kama jua beku, kiri tuh tua, tangga perida nyam nyasa cahyang lu. Widali gani wi pana kama yuwa gutwa la jare eri pana kama yuwa yaudeka pana kama yuwa ma miasa via yahano rigu atu soma oara amade ya oara rigu chimien omure pavagu hoda lele usui. Sedaunan bikwi tamana ananu boda abdi wida. Ewa midan diga madana tanda widan tandari dan mamin siwa doma gensa sure. Di sekago uguta wiro biasa biasa soma gera. Di daya lemiogu mati jalo dode dwi mati ke jalo. Di daya lemiogu mati ke jalo. Hari siwe lare tanda ya kiri jere ma dure dure ha shaulang ke jare jeng jeng tata shaulang ke ya tanda ya lege jare ya sob ya di sekago sabiro jahani u shembia eri ma sedaunan damanan daya limi urugu ananu woda leyo kanso mati jenya. Abdi wida turun yu mati cengang. Di tanda ya jire ma ngayo tenu yo di tanda ya jire ma lege jare di tanda limyo mati di jaja tanda ya kiri jiu shalange jare eri ni ya ma anu bodha ne abdi wida so nakusi. Anu bora sura leo swa tire ati nyamyu, yo me soyen logi nyamyu bo, ubo mame kameta ane inep yo me soyen anu bora sura wipata nanya, pedi wira sura menya, te yali wago tire kam, wipata nanya ne tiame menya ne tiame, ti ati nyamyu shia. Wibadana nya ne tira tingkara diari go tira, banya ne tira jaro nei bango ayo biu biro ti jengke sa pira, tegero banya ne tira tesa liwa go tira lu pio chaya to lebe, banya nga nei bango da ayo biu ra pede, doka go ayo ma biu bu, doka tamuria go ayo ma biu bu. Nibbang udale ayam biure, doka nirora desa dekurego ayam biure, wibadana nyanjaro adika tira doka, doka desa go tira, doka desa go tira, erilu doka desa go tira, menya pede kaja doka nirora go tira alu, dinu kwecham mata, e mega. Tingkara ku ayam biura mahodo, nebang ku ayam biura pinto jang. Doka niroda ku ti. Wibadana nyane ti raga doka desa ku ti re. Menyane ti raga doka niroda ku ti re. Tapi bapak lu desa liba ku ti re lu pioya de lele sui. Menyane desa liba ku ti re sura. Ti jen kaisari pidoa. Wibadana nyane doka desa ku ti re sura. Ah, banyak poma langsung nih, po banyak ma bodi langsung nih. Doka temuria aku pere surale, banyak poma langsung nih. Nirora desa aku nyamau pure sura, mega desa gak tayai ti biru. Temuria desa aku pamiare surale we dijama langsung nih. Wibadananya kaima langsung nih bu, dajamu mesai jalo langsung dualu. Bibi jeng kaisa, kaisa bisa na pseto jau. Meliwa pion desa liwa gu tire lu di lu sura, no, tegega tire sura ayun piura gu piura, ero wibadana nyane tira ga doka desa gu tire,
Banyak ni di raja doa di rora itu di dalam di luar juga. Toto wibadananya ni di cinta doa desa itu pencahati ya me pencahati le cima deringa apa temuria desa itu pere di rora desa itu mana mamyoci le uti je thare mega desa itu topau juzar wibadanah suraku ga mega desa be di luar seluruh apa era Mega desa ga yentan doain logo dura mega pia doare logo dura mega pia doain nirora desa gu sai ti biro doka desa gu pancha yu di chen sure keisa pi doare tamuria desa gu pe chen sure keisa le pi doare mega desa puamia chen sure keisa le pi doare lu di lu jiwa me eri lu jiwa di eri ma Anu bora sura wibadana nyane tire atigo solore, padi wera sura jaro menyane tire atigo tiro piora no, jajawo wibadana nyame bawene menyan sura mapsifu, wibadana nyane ajenti ti jeng kaisa pisong tuawi sura ka menyane tuar, ere lu meku sai tuawi, ero wibadana ne menne pahakwane idale wibadana wule melu korabe, wibadana sura le megen she bawe. Logo dura mesai surale mekin shiba pue siwe mekin shiba gube di mekin shiba su si gube megalu kora gu ero wibadana kai ma jaro tu ye song ye muria de biai ne ma pshet deu de nyi de ma pshet deu de sazi di lu pshet ne deu swan a ma pshet deu lu sulu tu bai chali ne tu bere Dekuzi pere, tama deiti pere, meisa deiti go pere, tama tingka pa pere, meisa tingka pa go pere, tama wasa pere, meisa wasa go pere lu, dilu desasi pere ni ja, mega desa yau pi sure kama, alo shiku zalo tepiae ne pe pi da pere to, dilu solo rabo, ero mega desa di me yau to abi, logo dra me yau to abi sure, tepiae ne pere to abi. Duga swan ari pochima jenya maga wibadana jalara ga logodara me todo di naku ha logi me ne logodara me tabawa chin tu tu be logi me ga yin tan twa bi soin logodara me phit yauk twa de di lo so logodara me ga myet maw pyu ya de a ya phit de logi me ga pwa mya ya me a ya phit de lo ere lu kwe kwe pya pya ti me soin myat saw pya ga ho de Sedaunan bikwi damana di daya limyuru anu boda ananu boda wibadana nyane do madiga jabu de abadi wira menyan fien turin ti chenga malokane malokane ge jabu de dajau ewa midan tiga madana tanda widan tanda ridan mamin sewa doma gensa mamin sewa ngapia yo doma gensa tenuba ewa midan tiga madana Dalau siwe de tanda ya keji de ma tanda ridan cendi biro tanda widan pietua keya de dode de tanda ya le keya de di lim yogo wibadana nyang banyan de mati ke lo di de yago sehando de go hop yo ke de banda kama sure yo ama hore de ya eri ma miya so biya ga te yo to biro pioro di de ya lim yo sura pa le lo mi de ka Riyata tila ta, semien ne miemia piuse ne tila, semien tila lo sura, ji wibadana tila re semien na shidire, wibadana tila ga tila, so wadu tila sura, tama wasa, tama gamanda, tama asigwa, di domiu wa, bagen shebare ma tila, eri tila, me sen yau ta bisu, riyata tila pieta. Ariya dila yabu ya dwe wibadana nyane cincan joko atu. Ero tama wasa tama gamanda tama asiwa wibadana wamya bu dwe cegan pila de di dila. Turu ye di de cema anu bora nyane di da si de wibadana aumien pao yau dwa lu mesai pola de kajaro. Eri tama wasa tama gamanda tama asiwa sure kucen dila. Mesa wasa mesa kamanda mesa asiwa sure di mayuene
ตีละเป็ดชวนจริงเนี่ยเตยาริโอลงว่าเป็ดเต็มเปียไหลไปแล้วตามปีปีสูงเนี่ยตามมาวาสาปีปีสูงเนี่ยตามมากรรมดาปีปีสูงเนี่ยตามมาอาศิวะเป็ดตัวเลยที่เราสรุปแล้วเนาะแล้วก็ดราคายดงอะไรตีละเนี่ยลอกิคายดงอะไรตีละวิปัตนาคายดงอะไรตีละลอกุดราคายยาวตัวเองอริยะตีละสรุปเป็ดตัวอันนี้ไม่กินเสบาร์เองอะเว้ย เอริลูอริยดาตีลาดาแต่แกกูมีมีผิวเส้นตีลาโกอันนั้นกูว่าดาวิปัตนาญาณเพียงไม่ตีเดลูอาบดีเวดาไม่ญาณเพียงทุเรียไม่ตีเดลูทุเรียตั้งแต่ยันเลิกยันเดลูพอตีลาน่ารักค่ะอริยดาตมาดีตาอริยดาตมาดีเอริมาเลเวตมาดีฮะวิปัตนาญาณเนี่ยยาสีลาเรตมาดีกะจะคุ เอริวิปัตนาเย็นเจลาบีรอบเชโปลาเรยาสีลาเรแม่เนเชเนตมาดีกะตะคูลุอริยาไขมาที่วิปัตนาไขมาตมาดีสุระแม่เกินเชบาเรมาบาหูเบียวราดงสุตามาวายามะตามาตัดดีตามาตมาดีสุระที่แม่เกินตรงมาหูเบียวตมาดีแม่เกินเอราวิปัตนาไขมาตามาตมาดีพิบี อันนี้วาระสุดเลยวิปัสสนาญาณเนี่ยทุเรียนตีบีเช่นเจริญอะไรก็จะรอปฏิวิดาหรือสวดแม่เสียงยาวตัวเองวิริยะเยสวาอาริยะเลยเทมยาวตัวเลยตัดที่เยสวาอาริยะเลยปีปีส่งเนี่ยตมาริเยสวาอาริยะเลยปีปีส่งมีรอแต่พี่เนี่ยสวนส่งในมือเรื่องปีตัวเลยเอริจารอปฏิวิดาถูกที่ลูกขอรับเอวิปัสสนาเสงานิวิโรแม่เส้นที่ยาวตัวอ๋อ ดาวุสโลเลยแล้วอริยญาณปัญญาญาณอุสระอริยญาณปัญญาญาณมีมีผิวเส้นเนี่ยปัญญาอุสระวิปัสสนาญาณเส้นมาหรอตามาได้ที่เนี่ยตามาถึงกับปะที่นักขุตามาได้ที่เนี่ยตั้งกับตามาถึงกับปะฮะตบาวะเดียวิปัสสนาญาณเนี่ยเชื่อนันธรรมะตบาวะเดียกูติสิละถึงขาราเดียริโกอายุบิวปีโร ติงคาราดิอาริย์แบบนี้เลยตัวเสียเลยตัวกูมาไปเนี่ยตัวอะไรกูตีละอนุบาลานี่ตีเลยลูกแล้วสมมติงคาราดิอาริย์ฮะจะไม่พูดกันเนี่ยชั่วโมงเสียกันเนี่ยอันนี้เรียมีอะไรติงคาราดิอาริย์ก็ลุชเนี่ยสุดเลยอดีตเนี่ยเส้นวิปัสสนาเนี่ยเส้นติดตัวอนุบาลานี่ก่อนเอริยานี่ยินเจตัววิสุเรฆามาตามาได้ที่เนี่ยตามาถึงกับป่าปูบ้องบีโร สั้นสั้นบุรีเปลี่ยนทางลาเรฆาจารอแม่ข้าตามาได้ที่แม่ข้าตามาถึงกับป่าพิจารณาอริยะเปลี่ยนยาเสงอยาวตัวเลยเอร่าจารอปฏิวิธานะตีเรลูที่ดูสูเลยเอร่าแม่กินเชื่อบ้าเวเอร่าลูตีลาโกวิปัสสนาญาณเนตีเรแม่ญาณเนตีเรตามาดีโกวิปัสสนาญาณเนตีเรแม่ญาณเนตีเรปัญญาโกวิปัสสนาญาณเนตีเรแม่ญาณเนตีเรอารมณ์บ้างเลยเดี๋ยวแม่กินเชื่อบ้า เอริแม่กินเชื่อบ้าเย่เกษาปีปีส่งตัวเลยพอเอรีน่ามายาสาวยานับมาลีเตียนี่เนี่ยพาเบียวรู้สูอริยายาวิโมติยาเหมียนเดวิโมติเนี่ยสุราจารอากุลุตีนั้นตัวมารีปัญญาเรื่องสั้นสั้นมุปีตัวรันเนี่ยเดียร์เนี่ยสิกเลหะกินิดางาลุตัว เอริกิลิดาเรียอาลงอันนี้ลุตัวเรศิสุระเพศิขอรารงสุระตพุสิเพเอริระตพุสิสุระเอริระตพุสิกูอายุพิวในเนี่ยนิทามิวยาวตัวเรศุระที่เสียมากิลิดาเนจิริเลลงว่าเกินเส้นตัวเลยเนาะกิลิดาเนจิริลงว่าเกินยิ่งตัวเลยแต่ทราบว่าไม่ใช่องเพศชาในมีดาพิจดเสียเลยอ่ะเนจิริอาลงอันลุ่มยาวปีเนาะแต่แกกูจังไข่เนี่ยนิทาตะคุมิว ยาวสิ่งตัวเอร่ากูเลเวทูเรียนวิตินัยโบดิลสโลราโบเอร่าลูอริยาวิโมดีสุดเลยนาวส่งเส้นยาวถ้ารัตพูยินยอมบีรูปเยอะตีละตมารีปัญญาสุรุงะวิปัตนาเลปาเลลากูดราเลปาเลวิโมดีสุราจารอลากูดราเตเตยาสอบยาเอริเลเจกู ฉันเลยหัวใจเราบูรพ์เสร็จเลยอะคุณงาพยาฮะอริยดีละอริยธรรมาริอริยปัญญาอริยวิโมติกูงาพยาวิปัสสนาญาณเนี่ยเลยตีเลย
ตีนูแล้วเวอริยะตีละตมาริปัญญาวิมุตติสุราริโกงาโลเวติสิทาจาบีโลอ๋อฌานนี่ก็ไอ้เฉยมาฌานน่ะปกโกริเวมะเดฌานนาตะบาเวตัตตะวันสุราปาเออฌานโนริโกยีญ้นพี่รอเมษวะพะยาอาลุงโกฉုံโกพี่รอเปียวดางาตีตะโลตีนูแล้วตีปีจาบีบะลောက်โทษเดรุยดิตันเตยาโหสิงเยจีก็ลุกขึ้นหมู่ด้วยอติญญานนี่ฮะโทษเดรุยบะลောက်ปี้ปี้ส่งยาสิณีบีสุราโกเมษวะพะยาฮะเปียวจาซ้อมมาโลเจ็มเป็ดเออโลเปียวจาพี่รอเออโลตีเดอะคามาบะลุอโจเจซูริผ
ဒီလိုမျိုးဆိုတော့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 ဒီလိုမျိုးဆိုတော
ဖြစ်မှုပေါ်မှာလိုလားနေတဲ့တဏှာလုံးဝပြတ်သွားတယ်အဲ့ဒါလိုဘဝတဏှာပြတ်ပြီးမှခိနာဘဝနှစ်တည်ဘဝကိုရှေ့ဆောင်ရှေ့ပြပြုနေတဲ့တဏှာလည်းပဲလုံးဝကုန်သွားပြီဘယ်တော့မှဖြစ်မှုပေါ်မှာပြန်ပြီးတော့တဏ္ဍာမှာမဟုတ်ဘူးနတ္ထိဓာနိပုဏ္ဏဘောတဲ့နဘဝဆိုတာတို့မရှိတော့ဒါအရှင်းမဲ့နိဗ္ဗာန်ကိုပေါ်ပြတာနိဗ္ဗာန်ဆိုတာဘဝမရှိတော့တာဆိုလိုတာပဲ ခန္ဓာ၅ပါးလုံးဝချုပ်ငြိမ်းသွားတာဟာနိဗ္ဗာန်မဲ့ပေါ့ဒါကြောင့်မလို့တော်လေးစေတဲ့မှာမြတ်စွာဘုရားရှင်းရှင်းလေးဟောထားတာဒီရှင်သာရိပုတ္တရာကလေပဋိသမ္မိဒါမဲ့ပါဠိတော်မှာပင်စန္နံခန္ဓာနံနိရောဓောနိစ္စံနိဗ္ဗာန်ဟောလို့ရှင်းပြတယ်ပင်စန္နံခန္ဓာနံခန္ဓာ၅ပါးတို့ရဲ့နိရောဓောချုပ်ငြိမ်းသွားမှုဟာနိစ္စံထာဝရဖြစ်တဲ့နိဗ္ဗာန်နိဗ္ဗာန်လို့ဒီလိုမြင်မှ เมตตาเมสิทธิ์ဆိုတာပေါ်တယ်ဒီလိုမြင်မှလောကုတ္တရာတရားကိုရတယ်လို့ဒီလိုဟောတာလားအဲ့တော့ခန္ဓာ၅ပါးရဲ့ချုပ်ငြိမ်းမှုဆိုတာခန္ဓာ၅ပါးဖြစ်နေတဲ့အဖြစ်ချုပ်ငြိမ်းသွားတာလုံးဝနောက်ထပ်ချုပ်ငြိမ်းသွားတာဘောဂုဇရာတော်ကြီးပြောတဲ့စကားနဲ့မိန့်ကြားတဲ့စကားနဲ့ပြောမယ်ဆိုရင်နော်လောင်စာသိမ့်လို့မိငြိမ်းသွားတယ်ဆိုတာဘာလဲစီမိကွက်ကလေးတခုထွန်းထားကြည့်စီလေးလည်းချိတ
ตั้งแต่ไม่ใช่เลยแหละถ้าได้แท้ไปเลยส่วนที่มีหายยิ่งมากละไม่ยิ่งบุน้าสงจารอมีเจ้าบ้านมีอะไรกันสี่เดียร์อะไรขันตัวเลยมีสักอะไรกงตัวเลยมีสักกงสองสี่ขันสุดาพิจารณาเลยกันมีเจ้าเลยอะไรเส้นเส้นตานายยิ่งไม่ใช่หรอกทุกทีเวขันงาว่าฮะเลยพานเนี่ยกิริดารุการโนลุสุเลยมีสักเนี่ย สี่เดียสี่เดียเดียเดียเปลี่ยนไปแล้วลองเทนี่เดียเดียกันแล้วบ้างลูกเพราะว่าสุดเลยอันเลี้ยงอย่างนี้มีดอกเลี้ยสี่เดียออกมาไหมตัวสี่เดียเดียลองนี่ออกมาไหมเพราะว่ามีดอกเลี้ยสี่เดียออกมาเอ๊ะกี่เลี้ยตาสุดเลยสี่เลี้ยขันตัวบีการสุดเลยมีสาเลี้ยกงตัวบีสุดเลยข้าจ้าเอริมีดอกเลี้ยหันยี่ตัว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 เอริมี
purana nawanati tambo wirada seda yadige bhavatame tekhina bija avironi sanda nibandi dhira yathayam patipo simile nyain dwa dalo nyain dwa jabi lo dilo pyo da era nati thani puna go nawwa so ra ma shi bu so bi yaswa bya yan ni ko
Di desa liwane pada de megen sebau cincu simpia rawe pete po megen sebane desa liwa simpia era wu kada bana nene hore kama tila tumadi pienya sa wimuti sa neutera dure de yeta nama amya somo de yahu shaja me solusi luri yeta nama pshenaine nitara shaji me tacha be yama nitara mashiu ไคมาเรอัญญตาราไม่ใช่เออไคมาเรอัญญตาราဆိုတာပါလေตีละตมาริปัญญาวิมุตติทีเลกูก็ตะแกอัญญตาราเวอกองซုံးတော့อัญญตาราเตียอนุโพธะอิเมธัมมาขอรเมนะยตติธาริตาอัญญตาราလို့ဆိုတာကိုပထမဆုံးစပြီးတော့ขอรมะမြတ်စွာဘုရားကိုယ်တိုင်တည်တော်မူခဲ့တာလို့မြတ်စွာဘုရားရဟန်းတွေဒီလိုဆုံးမှာပြီးတော့ဣတိဗုဒ္ဓောအဘိညာယ ธรรมะเมฆาติภิกขุเนี่ยยัสสวะพะยะตะเกณฑ์โกรมะยะก็โลกะธาตุด้วยเตียะโกฮ้อเลยยะหันโดริโกเตียะฮ้อเลยสุราเนาะตุมยัสสิยะตินทาราริโกฮ้อราหมอบูสาวุเทปาราริโกฮ้อราหมอบูโกไทติปิรฮ้อราโกไทติปิโกไทเล็ดด้วยจินต้องทาเรเตียะริโกฮ้อราเดทุกขะตันตะกะโรตัตถะสักขุมาปรินิพพุตโตมิมิโกไทญาณอัญญ์เมษิเนโลวะปิสงเนยัสสวะพะยะ มิมิရဲ့ခန္ဓာ၅ပါးလို့ဆိုတဲ့ဒုက္ခရဲ့အဆုံးဒုက္ခကုံဆုံးသွားအောင်ကိုယ်တိုင်လှုပ်ပြီးသားဖြစ်သွားပြီဒုက္ခတန်တကရောဒုက္ခကိုဆုံးဒုက္ခဆိုတာဘယ်ဟာကိုခေါ်တာတုံးလို့ဆိုရင်ဓမ္မစကြာထဲမှာဟောထားတာရှိတယ်မဟုတ်လားတန်ခိတ်တေနပင်စုပါဒနက္ခန္ဓာဒုက္ခဆိုတာဒီဥပါဒနက္ခန္ဓာ၅ပါးကိုဒုက္ခလို့ခေါ်တာပဲအဲ့ဒီဒုက္ခအဆုံးသတ်သွားတာလူတွေသိအောင်လို့ဇာတိပိဒုက
ဒီကနာကိုဖြစ်ပေါ်စေတတ်တဲ့ဒုက္ခလူတွေကဒုက္ခလို့မထင်ဘူးလေခန္ဓာ၅ပါး။ဒါကြောင့်မို့လို့လောကဓတဝါတွေခန္ဓာ၅ပါးကိုဒုက္ခလို့မထင်လို့တန်ခိတ်တေနပစ္စုပါဒနဲ့ခါအားလုံးချုပ်ပြောလိုက်မယ်ဆိုရင်ခန္ဓာ၅ပါးဟာဒုက္ခ။အဲ့ဒီဒုက္ခကိုအဆုံးသတ်သွားအောင်လုပ်တာတဲ့။ဘာနဲ့အဆုံးသတ်အောင်လုပ်တုံးဆိုရင်မက်ဆေ့ဖို့စိတ်နဲ့အဆုံးသတ်အောင်လုပ်တာ။ဘယ်လိုလ
gini dari bau mari u pesha je, tenane gini da bau mari pesha lai de pi, kan ni ye song ye mua lowa chou nye doa ne po, gini da kong ye kan kong ne lo solo re, gini da ni ro re kama ni ro ro, gini da nye ma kan nye ne, pe ya ma kam ho u gini da u da pe ra, gini da pe lai ta ne de pi ne, kan ni ba kong nye doa. Eri kiri dana kan nyai lu shin lausa teng lu mi nyai na pshete po. Eri doka sure kanari nyai doa. Doka tanda garo tata. Sekuma prende budo. Shi sepiro tau lau nai zua mi shiro wu. Sile kong zua wi, misa le kong zua wi, sile kan zua wi. Shi sepi lau zia mi shiro wu. Di lu mi aswa pia. Shin shin len len ni jahano riu. Bibi pia mi. Di dia lumiu di ang josa atau jabulu di lu simjaro mungkin apa sih panda gaba yama hore dia tila ajaun temari ajaun pinya ajaun ya sob ya ha tadelele hore tila beri bawi do temari mahapelo mahani tanto tila ne tuamu tare tila ne tumuan tare temari ya aju cila re temari ne tumuan tare pinya le emda ma aju cile Pienya pien tong wan tare sing leha kili tare adwa ringa loa lom yau nai ne daga luelu de cha chen siam si wulu mangan ne lan yau nia kuro mia kuro chong ne palu pe mang kan bire nau ma dwe si de di lan yau loa ga daru chu de mi si wu de zau ni pa ma mia so bia de keng kuro mia ho cha ge de ha kene ti yau chen sha si ni de wu me pi de e de ya che keng du ro sen pri da bong lu mi bi du ku rai Nibang chana gu miyo le nya re, toa chen nya re sui, hori lan yong a be, shau cha ma pshin. Ya so biya di geng kuro miya ho cha re dai, riya di la, riya tamari, riya pshin nya, riya wimau ti, sai ti di ti o, jo san nai ma da le, se e do ka ye, so ngu yong ma pshin de lu, go si do bo cha bi, chen chan jo ko, a to nai nya ba se go nda di.
Midapoyaam tadawa miyaswa Viyangwa Chanda javasi Tadawa miyaswa Viyangwa Chanda javasi Vidayi jam Tungapsham Vinyan javasi Vidayi jam Tungapsham Vinyan javasi Tashi jamma Sichanda Duya sanda pivasi Tashi jamma Sichanda Duya sanda pivasi Damodaram bivedavana Vidadavetamuhada Azaramarati divao nevana yandu taro Damodaram lovadodamo Seidau kimjau ji ete asego Bivedava vanda shimja taujaya najaya gondoja Vidadavipusanya naukileda seyadau hudamyarodi Tamu ada bencana berduin, jemadin negado kencing lumjau, bimyau ang pepsau agoni, hondu senjut mendui pisa bahze gondari, azramra ojen le kuah, najen le kendi jen le sedado, tidi bawang kili tahu buka dengkinya ya sip sipitado, nevana nevahu ko imyurado. Taro dia chicken singkong winya durozim yadu di siandu parami sinzim yenem yenwe malim bonde sayaudo muja bazi gong dadi.